မင်္ဂလာပါသူစာရေးတင် channel ရနေကြိုဆိုပါရယ်စာရေးဆရာမမိုးမိုးအင်လီယာရေးသားထားသောမတ်သူဓမ္မစာရေးအပိုင်း၉ကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဟဲ့ဘာများလိုချင်လို့တော့မစိတ်တဒေါ်ကြီးဖျားကအခန်းထဲသို့ခက်ရွရွဝင်လာသောမစိတ်တကိုလမ်းမေးလိုက်သည်ညာဘက်ဖျားဝတ်တက်ပြီးစဖြစ်၍ခစ်တနာနေကြသည်စာချက်သူကကြက်နေပေပြီဒီအချိန်မှာအကြောင်းကိစ္စကြီးငယ်ရှိသူတွေဒေါ်ကြီးဖျားရှေ့မောက်သို့ဝင်ရောက်လာကြမည်ဖြစ်၏မစိတ်တကဒေါ်ကြီးဖျား၏ရှေ့ရင်မှထိုင်၍ဦးသုံးချိန်ပြည့်အောင်ချလိုက်သည်ပြီးတော့မှသူ့အလိုရှိရာကိုရှောက်ထား၏တင်မဖျားတပည့်တော်ဂိုက်ကနည်းနည်းတူနေလို့ဆက်ဖို့ရအစာလေးလိုချင်လို့ပါဖျားမစိတ်တကလက်အုပ်ချီလျက်ပင်ပြော၏တိလရှင်လေးများသည်သူတို့လိုအပ်သည့်အရာများကိုဒေါ်ကြီးဖျားထံ၌ပင်လျှောက်ထားတောင်းဆိုရလေရှိသည်အေးရှာလိုက်မယ်မစိတ်တဒေါ်ကြီးဖျားကအေးဆေးစွာပြန်ပြောလိုက်၍လှုပ်ဆရာရှိလျှင်ချက်ချင်းထား၍လှုပ်တတ်သောအကျင့်အတိုင်းနေရာမှထကဘီရိုထဲတွင်တင်ထားသောပိတ်ဆာများကိုယူလိုက်သည်ဒီလောက်အစလေးဆိုရင်လောက်မလားမစိတ်တလောက်ပါတယ်ဖျားမစိတ်တကဒေါ်ကြီးဖျားစီမှတေယိုတသေးလမ်းယူလိုက်သည်အချီကယူအောင်မလားမစိတ်တတင်ပါဖျားမစိတ်တသည်သူ့အလိုရှိသည့်ပစ္စည်းများကိုယူငင်ပြီးနောက်ဒေါ်ကြီးဖျားကိုဥသုံးကျင်ချကပြန်ထွက်သွားလေသည်ဒေါ်ကြီးဖျားသည်ကြံသည့်သူ့ပိတ်ဆာများကိုတည်တည်ချာချာထုတ်ဖို့ကပြန်လဲသိမ်းဆဲနေလေသည်ထိုအချိန်မှာနောက်ထပ်တိလရှင်တစ်ပါးဝင်လာကဒေါ်ကြီးဖျား၏ကွန်အရှိယာတို့တွားရောက်ပြီးကွန်နှစ်ထုံးများကိုယူငင်စားတောင်းနေလေသည်မတ်သူဓမ္မစာရီကဒေါ်ကြီးဖျား၏အခန်းထဲသို့ဆော့ဆော့ကပင်ရောက်ရှိနေသည်တိတ်ဆိတ်စွာစောင့်ဆိုင်နေလေသည်ဒေါ်ကြီးဖျားသည်ကတင်ပေါ်သို့လင်းလျောင်း၍အိပ်ပြီးမှမတ်သူဓမ္မစာရီကိုမြင်သွားလေသည်ဟင်မတ်သူဓမ္မစာရီပါလားဘာများအလိုရှိလို့တော့မတ်သူဓမ္မစာရီဒေါ်ကြီးဖျားကလေတန်အေးအေးဖြင့်စူးစမ်းလေသည်မတ်သူဓမ္မစာရီသည်မဝှက်မရဲဖြင့်ရှေ့ကိုဒိုးလာသည်လာရှေ့တိုးထိုင်လေမတ်သူဓမ္မစာရီထမ်းလျက်စားမလားယူစားကြည့်ဒေါ်ကြီးဖျားကသူ့ခတင်အောက်တွင်ထားသောထမ်းလျက်ဘူးကြီးကိုယူကာမတ်သူဓမ္မစာရီ၏ရှေ့သို့ချ၍ပေးလေသည်မတ်သူဓမ္မစာရီကတော့ယူငင်စားတော့ခြင်းမပြုခြီတုံချတုံဖြစ်နေသည်ကိုမည်သို့ဖွင့်ပြောရမှန်းမသိပဲရောင်ချချာဖြင့်ဒေါ်ကြီးဖျားကိုဥသုံးချိန်ချလိုက်လေသည်ဟိုဒေါ်ကြီးဖျားညောင်းများနေမလားလို့နင်းနှိပ်ပေးမလို့ပါဖျားမတ်သူဓမ္မစာရီကမပြောစဖို့ပြောလိုက်၍ဒေါ်ကြီးဖျားအနှဲငယ်တော့အံ့ဩသွားလေသည်ဒေါ်ကြီးဖျားကဘာမှပြန်မပြောဘဲနေမှမတ်သူဓမ္မစာရီသည်ကတင်ပေါ်တက်ခါဒေါ်ကြီးဖျား၏ခြေတလုံးများကိုစတင်နှိမ့်နယ်ပေးလေသည်အခြားတိလရှင်လေးများသည်လည်းဒီတို့ပင်လာ၍ဒေါ်ကြီးဖျားကိုနင်းနှိမ့်ပေးလေရှိသည်သို့သောမတ်သူဓမ္မစာရီ၏အမူအရာကထူးခြားနေသဖြင့်တစ်ခုခုကိုပြောချင်ပုံရသည်ဟုဒေါ်ကြီးဖျားကရိပ်စားမိလေသည်မတ်သူဓမ္မစာရီရဲ့မိဘများစီကရောစာရီပါရီလာရဲ့မဟုတ်လားဒေါ်ကြီးဖျားကစကားစပေးလိုက်သည်လာပါတယ်ဖျားတပည့်တော်မှာအမေပဲရှိပါတယ်ဖျားမတ်သူဓမ္မစာရီစကားအယောမခံသည်ကိုဒေါ်ကြီးဖျားချက်ချင်းတိလိုက်သည်ဒေါ်ကြီးဖျားကမိဘများဟုမေးသည်ကိုမတ်သူဓမ္မစာရီကရှင်းလင်းချက်ထုတ်ပေးလိုက်ခြင်းသာဖြစ်၏သူတွင်အမေသာရှိ၍အဖေမရှိဤသည်ကိုပြက်ပြက်သားသားသိစေခြင်းဟန်တူသည်ဩသူတို့တွေနေထိုင်ကောင်းကြရဲ့မဟုတ်လားရွှေမုံတို့မအောင်သူတို့လေတင်မကောင်းပါတယ်ဖေဟာကောင်းတယ်လို့ပဲရေးတာပါပဲလေမတုဓမစာရီကမတင်မကြဖြစ်သည်ကောင်းကြမှာပေါ့ကွယ်မတုဓမစာရီကဒီမာနေတာတစ်နှစ်ပြည့်တော့မယ်နော်တင်မဖေဟာမတုဓမစာရီလည်းဒီမာနေရတာစာတင်ကြရတာပျော်တယ်မဟုတ်လားတင်မပျော်ပါတယ်ဖေဟာအေးကောင်းပေတာပေါ့ကွယ်ယတနာသုံးပါဂုံကျေးဇူးကြောင့်ခုလိုအေးအေးချမ်းနေရတယ်ဗုဒ္ဓကျမ်းဂန်တွေကို
င်ယူတက်မြောက်ရတယ်လို့ယူဆရမယ်သိလားတင်မဗျာမတုတမစာရီသည်သူပြောလိုသည့်စကားကိုပြောရန်ဝင်လေးနေမိပြန်လေသည်တကယ်တမ်းကျတော့လေအငယ်တန်းကိုတစ်နှစ်ထဲနဲ့အောင်အောင်ဖြည့်ရမှာလွယ်လှသည်မဟုတ်မတုတမစာရီတို့ကဒီနှစ်မှစ၍တင်ရသည်ဆိုတော့သူတို့အတွက်အခက်အခဲလေးတွေအနှင်းငယ်တော့ရှိလေသည်။နွေရာသီမှာအများတကာတွေမိမိရက်ရွာသို့ပြန်တော့လဲသူတို့လိုစာအရနေပါသူများအဖို့ကျောင်းမှာပင်နေ၍စာပေများကိုလေ့လာကြမှတ်ခြင်းဖြင့်ပုံမှုအကျိုးရှိနိုင်လေသည်။ထို့ကြောင့်သူတို့လေးတွေကိုဆရာကြီးများကအိမ်သို့ပြန်ခိုင်းခြင်းမပြု။သို့သောမတုဓမ္မစာတွေကအိမ်သို့တိတ်ပြီးပြန်ကျင်နေလေသည်ဒေါ်ကြီးပြားသည်အနှိတ်ခံနေရင်းကပင်တရားမှတ်၍နေလေ၏မတုဓမ္မစာရီလည်းတိတ်ဆိတ်စွာပဲနင်းနှိပ်ပေးရလေသည်ကဲကဲတော်တော့ပါပြီမတုဓမ္မစာရီဒေါ်ကြီးပြားကပြော၏မတုဓမ္မစာရီသည်ကတင်အောက်သို့မစင်းမီဒေါ်ကြီးပြားကိုလက်အုပ်ချီ၍သူပြောလိုရာကိုအရေးစွန့်ပြောလိုက်လေသည်ဒေါ်ကြီးပြားနွေရာသီကြောင်းပိတ်ရင်တပည့်တော်မှရွာကိုခတ်တာပြန်ကျင်တယ်ဖေဟာမတုတ္တမစာရီကလက်အုပ်ချီ၍ခေါင်းငုံကရှောက်ထားလိုက်လေသည်မတုတ္တမစာရီလည်းအမေနဲ့မခွဲစဘူးခွဲလာရတော့တန်ရောစင်ရှိမှာပါလေမတုတ္တမစာရီပြန်ကျင်ရင်ဒေါ်ကြီးဖေဟာဆရာကြီးကိုရှောက်ပေးပါမယ်မတုတ္တမစာရီ၏မျက်နှာသည်ဝင်းထိန်သွားလေသည်မတုတ္တမစာရီသည်ကတဲ့အောက်တို့တော်လက်စာဆင်းပြီးဒေါ်ကြီးဖျားကိုပြပြဝက်အောင်ဥသုံးချင်ချလိုက်လေသည်အေးချမ်းပါပါစေချမ်းသာပါစေဘီတီကတ်သုံးပုံနှုတ်ငုံဆောင်နိုင်တဲ့ပုပ်ကိုထူပုပ်ကိုမြတ်ဖြစ်ပါစေပေးတဲ့ဆုနဲ့ပြည့်ပါစေဖျားမတုဓမ္မစာရီတို့အစိုးရစာမှုဘွဲမဖြစ်ခင်ကျောင်းတွင်းစာမှုဘွဲကိုအရင်ဖြေကြရသည်မတုဓမ္မစာရီမှာကျူးကျူးဆဆကြမှတ်ခဲ့သည်မှန်တော်လဲထင်သလောက်စာမလိုက်နိုင်သေး၍စာမေးပွဲအောင်မြင်ခြင်းမရှိထို့ကြောင့်အစိုးရစာမေးပွဲကိုလည်းဝင်မဖြစ်နိုင်သေးဘဲတစ်နှစ်ဆိုင်ငံ့နေရန်ဆုံးဖြတ်လိုက်ရလေသည်စာမေးပွဲပြီးချိန်တွင်တော့ဆရာလေးတချို့သည်မိမိတို့ရွက်ရွာသို့ပြန်ရန်အထုပ်အပိုးပြင်ကြလေသည်အကြီးတန်းမှတီလာရှင်လေးများနှင့်အခြားတီလာရှင်တချို့သည်ကျောင်းမှပင်နေရန်ဆုံးဖြတ်ကြလေသည်အချို့ကမဟာစီသာသနာရိပ်သာတွင်သွား၍တရားအားထုတ်ကြမည်တချို့ကကျောင်းမှပင်နေ၍စာပေကျမှတ်ကြမည်မတုဓမ္မစာရီသည်ဆရာကြီး၏အိမ်ပြန်ခွင့်ကိုရထားပြည့်ပြည့်ဖြစ်၍ရွာသို့ပြန်ရန်ထုတ်ပိုးပြင်ဆင်နေလေသည်မတုဓမ္မစာရီတပါးတည်းပြန်လို့ဖြစ်ပါမလားဒေါ်ကြီးဖျားကမေးလေသည်ဖြစ်ပါတယ်ဖျားတပည့်တော်မြောက်အောက်ကလာကတက္ကမကြီးတော်ချစ်ကိုတမွန်စိတ်လိုက်ပို့ခိုင်းမှာပါဗျာအေးဒီလိုဆိုလဲပြီးရောចောင်းဖွင့်အမိစောစောပြန်လာခဲ့เนาะတင်မဗျာအိမ်ပြန်ရမိရဲ့ရောက်လာတော့ကြောင့်မတုဓမ္မစာရီအထူးရှင်လန်းလျက်ရှိ၏မိမိရဲ့ရွာတို့ပြန်ကြမိတီလာရှင်လေးများအားလုံးအထောက်အပိုးပြင်ဆင်နေကြသည်မတုဓမ္မစာရီသည်လည်းသူ့တွင်ရှိသောပစ္စည်းများကိုထုတ်ပိုးသိမ်းဆည်းနေ၏ပြန်ကနေတွင်ဒေါ်ကြီးဖျားနှင့်ဆရာကြီးဖျားတို့ကိုရိုသေးစွာဥသုံးချိန်ချ၍ရှစ်ခိုးကြော်လေသည်အေးချမ်းသာပါစေချမ်းသာပါစေသွားလေရခလုံးမထိဆူးမညိပဲလိုရာခရီးကိုချောမောစွာရောက်ပါစေပေးတဲ့ဆုနဲ့ပြည့်ပါစေဖျားတာသနာရိပ်မှနေရတော့လေဘဝမှာကောင်းစွာမရင်ကျက်သေးတော့မတုဓမ္မစာရီမတုဓမ္မစာရီသည်အမိတ်ကိုတွေ့ကျင်သောဖြင့်ရွာကိုပြန်ခဲ့လေသည်ဆရာလေးမတုဓမ္မစာရီကိုအချို့ကမမှတ်မိကြအချို့ကခਿੱတငေးကြည့်နေပြီးမှမှတ်မိသွားကြရာဝမ်းသာအားရနှုတ်ဆက်ကြလေသည်ယခုတော့မတုဓမ္မစာရီကိုချစ်သူတွေကမုန်းသူတွေပါခင်မင်လိုက်လဲစွာခေါ်ယူကြသည်တရားဓမ္မအရေးကြောင့်မတုဓမ္မစာရီဤဘဝသည်တင့်တယ်လုံကြုံလာလေပြီမတုဓမ္မစာရီကတော့အမေစီကိုသာဥကြိုက်သွားနေသည်အမေကိုအောင့်မေ့တရိယာစိတ်ကိုကျောင်းမာတော်ကမျိုးသိပ်သိမ်းစီးနိုင်ခဲ့တော့လေရွာကိုပြန်ရောက်တည်နေတွေ့ကျင်စောတွေပုံမူထက်တန်လာခဲ့သည်ထို့ကြောင့်
အတိမိတ်ဆွေများကိုဝစ်ချေတန်းချေနှုတ်ဆက်ပြီးအမေ့စီတို့သာဦးတည်လာခဲ့၏သူပြန်လာမိအကြောင်းကိုအမေ့စီတို့လည်းကြိုတင်အကြောင်းမကြားခဲ့အမေပို့ပေးခဲ့သည့်ငွေလေးထဲမှပင်စူဆောင်းထားခဲ့သောငွေဖြင့်ရွာအပြန်လက်ဆောင်လဲဝယ်လာခဲ့သည်ပခုံးတင်တပတ်လေးတစ်ထည်အမေတယောက်အားလက်ချိန်မှာဖျားကြောင်းကန်သွားနိုင်ပါစေတော့ဟု၍ဟဲတိတ်မြအဲမဟုတ်ပါဘူးဆရာလေးဘယ်တော့ကရောက်တယ်လဲရင်ခုလိုတိလာရှင်ဝင်နေဆိုတော့ချိန်ကောင်းလိုက်တာဟဲဝမ်းသာအားရနှုတ်ဆက်လာသူကထွေးစိန်ဖြစ်၏တိတ်မြကလည်းငယ်မူငယ်သွေးအတိုင်းဝမ်းသာအားရပင်ပြန်လည်နှုတ်ဆက်လိုက်သည်တငယ်ချင်းကိုတွေ့တော့သူပို၍ရွှင်ပြသွားသည်အခုပဲရောက်တဲ့ထွေးစိန်နေနေကောင်းနေနော်အေးအေးတင်မနေကောင်းပါတယ်ဆရာလေးခုမှရောက်တာဆိုတော့ဆရာလေးရဲ့အမေနဲ့မတွေ့သေးဘူးပေါ့ထွေးစိန်မျက်နှာသည်တစုံတရာကွယ်ဝှက်ထားသလိုမတည်မငြိမ်ဖြစ်နေလေသည်မတွေ့သေးဘူးထွေးစိန်ရေအမေတော်ကြိုတင်အချောင်းချမထားမိဘူးထွေးစိန်ကောအမေနဲ့တွေ့သေးလားတိမ်မြဤစကားပြောဟန့်အမူအရာတွေရခင်ကထက်ပုံမို့တိမ်မွေ့လာသည်ကိုထွေးစိန်သတိထားမိသည်လေထဲမှာနေတိုင်းတွေ့ပါကဲသွားလိုက်အောင်မဲ့ထွေးစိန်ညနေကျအိမ်လာခဲ့ပါအောင်လားလာမယ်လာမယ်ဆရာလေးကဘာတွေများကျွေးဖို့ပါလို့တော့ပါပါတယ်ထွေးစိန်ရေထွေးစိန်သည်ကြောခိုင်း၍တွတ်တွတ်လက်လက်ထွက်ခွာသွားတော့တိတ်မြတစ်ဖြက်လဲဆရာလေးမတုဒ္ဓမစာရီကိုငေးမောကြည့်ရှုရင်းကြံ့ရက်လေသည်ဆရာလေးမတုဒ္ဓမစာရီဤစိတ်များနူးညံ့မြဲအတိုင်းနူးညံ့နေနိုင်ပါစေမဟာပထဝီမြေကြီးပြိုလဲသွားပြီလားဟုအောက်မေ့လိုက်ရ၏ဆရာလေးမတုဒ္ဓမစာရီဤရှေ့မှမြင်တွင်သည်မတုဒ္ဓမစာရီဤရင်ကိုတစစီဆွဲချွေလိုက်သလိုဖြစ်နေလေသည်ညီတို့မျှမျောလင့်မထားသောဖြစ်ရက်သားသည်အမေအမေမတုဒ္ဓမစာရိဤရင်ထဲမှာပရိပခများစွာနှင့်ချင့်ရတန်ရုံးစင်ကြည့်ရသောအမေအမေသည်မတုဒ္ဓမစာရိဤရှိမောက်တွင်ငြိမ်သက်စွာပင်ရက်နေပါသည်ကြောက်ရွံ့ကြီးတရုတ်လိုငြိမ်ငြိမ်တက်တက်ကြီးပင်ရက်နေလေသည်မမှိတ်မတုံသောမျက်လုံးများနှင့်မတုဒ္ဓမစာရိကိုတွေကြီးရက်ကြည့်နေသည်စကားတခုံးမှမဆိုနိုင်ဆိုရန်လည်းမလိုတော့ပါဘီညင်ယုံနဲ့ပင်တည်နိုင်ပြီအမေသည်ကိုဝင်အရင်အမကြီးနှစ်ပါးတကားမတုဒ္ဓမစာရီသည်အမေကိုဘာမှမပြောဘဲနေရာမှဖြင်းညင်းစွာထွက်ခွာဖို့ပြင်သည်တကယ်တော့သူ့ရင်ထဲမှဘလောင်ဆူနေသည်ရခင်စိတ်နှစ်သာဆိုလျင်မိုးမြေမဆုံးအောင်အမေကိုရံထွေးပြစ်လိုက်ခြင်းသည်ယခုတော့အိမ်မပြောင်းမီဆရာကြီးဖေရတို့အဆဆတုံတင်ဆုံးမသည်ကိုကြားရောင်နေသည်မိမိသည်ကျောင်းတိုက်ဤအရေးအောက်မှထွက်ခွာလာခဲ့တော်လဲတီလာရှင်အဝတ်နှစ်ပါးတကားဒီအဝတ်ကိုယုံထားသမျှကျင်းဝတ်တိုက်ခါကိုစောင့်စည်းနေရပေမည်ကျောင်းတိုက်မှာတီလာရှင်ကျင်းဝတ်81ပါးကိုစောင့်ထိန်ရ၏ဒီမှာကျောင်းစည်းကမ်းများကိုထိမ့်သိမ့်ရမလို့တော့လေအခြားကျင့်ဝတ်များကိုစောင့်ထိန်ရမည်ဒီအထိသူ့မှာအတိတရားရှိသေးသည့်အတွက်ဗုဒ္ဓမြတ်စွာဘုရားကိုကျေးဇူးတင်ရမည်အမေသည်အပြစ်ရှိသူတယောက်လိုငြိမ်သက်နေရမှသူထွက်ခွာသွားမည်ကိုမခံမရပ်နိုင်စွာဟန်တားထားလေသည်မာနရှင်အမေမျက်လုံးတွင်မျက်ရည်များဝဲနေပြန်သည်တမီးဆရာလေးမတုဒ္ဓမစာရီဘဲမှမတော်ပါနဲ့ကွယ်မတော်ပါနဲ့အမေတောင်းမှန်ပါတယ်အမေကိုတနာပါအမေသည်သူ့လက်မောင်းကိုလှမ်းဆွဲထား၏အမေကိုတနာပါတယ်အမေကိုတနာပါဟုသောစကားလုံးသည်သူ့ရင်ကိုလှုပ်ရှားစေသည်သို့သောတနာခြင်းထက်ဒေါသဖြစ်ခြင်းကသူ့ရင်ကိုလာရောက်ထိခတ်လျက်ရှိပြန်ရာသူသည်နေရာကထွက်ခွာသွားခြင်းသည်သာအကောင်းဆုံးဟုထင်မိပြန်လေသည်မတားပါနဲ့အမေရဲ့ကျမဘဲမှမတော်ပါဘူးဒါပေမဲ့ဒီအိမ်မှာတော့မနေပြရစေနဲ့တီးရွှေမုံတို့အိမ်ကိုသာလိုက်ခဲ့ထို့မြတာယတိပြတ်ပြောပြီးကြောခိုင်းထွက်ခဲ့သည်တီးခန့်ခြင်းတရားကိုတတ်နိုင်သမျှကျင့်သုံးနေရတော့လေသူ့ရင်ထဲမှာ
line ten needy. Jin de she the map, puin ha la ya ling, you know. Was he got about if you been? Maha away zito, tetin tani lao e. Dishwe monga, do go, you know, shin go ma ta de. Kuwe lam lo matutama sari. Yare ga biolo, si ali pianare sura, di yare, la la, di bogu dra. Dishwe mondi, a tea in ego. Tetin ye sa mi la handu de. Nena bia bia bia, do go, ain bo do ko yu ga. Nia tang kim bi de. Matutama sari de, do se go di ni a, a pan pan tu zaga. Bala di bisi miago, a shake of yima bi tabi. Dumb or tang ta la e. Bido, do se ga, da hong to piboni do sanago. Maguema web do ta la lady. Don't lutuado me jishumo. Dabin lemu, dabin tu yadre, think ya ye. Do see nigale, you like that gonsum mahola. Ti dinero, but winting ale me yo debu, mount down pigale, nero obo, dodogo, dios and shida ba e. Coole, do chirago, seku nida, dodoli gonalo, wanta ni shada. Duro limia, shallow yadamia, ni homa, matumanga nia, bobo benida mahola. Jishwimo, de ya chadole. เต็มหญ้ากางๆหน้ามาเว้ยตุ๊ใส่กูตุ๊มะนายล้วยติละရှင်วึกกูแลแลเปิดไล่ไปใส่หญ้ากูหญ้าชีลาต่อเต็มหญ้ากูญีตุหญ้ามะนายติมาแลอำแม่เป้ยะคูรอตุ๊เปียวจินหญ้าเปียวสู่จินหญ้าสู่ล้วยแลยาบีเลยอำแม่เป้ยะคูรอตุ๊เปียวจินหญ้าเปียวสู่จินหญ้าสู่ล้วยแลยาบีเลยอำแม่เลยจ๊อกกูอจ้องจาบีตุ๊รอป้องจินนี่จ่าดากูมะคั่นจินลุกูรู้วะแลเปิดตาเต็บบีล่ะตุ๊รอท่องปะแม่กูนเซ่ละแผ่แลมะรู้จินมาบู ခုကိုဟာကိုစပါးရစားတော့လေရတာပဲကဲကရုံစိမ့်စိမ့်နဲ့တိတ်မြည်ပြောဟန်ဆိုရသည်အစီအတာမရှိတော့ဒီမှာလဲအမှန်ပင်ညီခတ်တယ်တိတ်မြည်ညီကိုလည်းပြောရရင်အေးချမ်းနဲ့အရေးအဝါတာအောင်မှာကောင်းကောင်းမနေခြင်းဘူးညီကိုကညီပြောခြင်းရပြောဆိုခြင်းရဆိုလွတ်လွတ်လပ်လပ်နေနိုင်အောင်အမေကိုရိုးမယ်ဖွဲ့ပြီးလိုဝက်လဲပြစ်တာမဟုတ်လားကဲစိုးစမ်းမအောင် ဒီရွှေမောင်ဤပြန်လဲဆွဆဲချက်မှာလဲမဲ့နေတလို့ပင်တိမ်မြဘာမှပြန်ညင်းမနေနဲ့တော့တိလရှင်ဘဝမှာလူတကာကိုချက်တိပြတ်မနေနိုင်ခဲ့သည့်သူ့စိတ်ကိုတော့သူ့ဘာသာဝင်ခံမိသည်လူဝက်လဲပြပြချင်းသူ့မှားမှန်တော့တိလိုက်သည်တိလရှင်ဝက်ရန်သဘင်ကိုဖြတ်စင်ကသူဝမ်းနဲ့တလို့လို့ဖြစ်မိတော့လဲယခုတိလရှင်ကိုယုံကို ထွက်လိုက်ကမှဝမ်းနဲ့နောင်တရသည့်စိတ်ကိုပို့ပြီးလိုက်လိုက်လဲလဲခံစားမိတာတတိထားမိသည်မထက်နိုင်တော့ဆရာကြီးဖျားတို့ကိုလည်းမျက်နာမပြဝန်တော့ဆရာကြီးဖျားတို့သာသနာရေးမှာညီမြအလေးအနက်ထားသည်ကိုသူအသိဆုံးသူ့လောက်ရွယ်တွေကသာတိခရင်ဖြစ်ညီတိနီးနဲ့မျှခွင့်လွတ်လိုက်မိမဟုတ်တပတ်မှနှစ်ရက်မျှဆုံးခံထွက်သည်ကိုပင် ပင်မန်းတီဟုထင်မှတ်ခဲ့သောတိမ်မြသည်ယခုတော့နေဘူးစကားမှာစပါးတည်ပြန်သည်တောမှာတော့အလုံးနှစ်လက်မပြတ်လုံနိုင်ပါမှတဝန်းတခါရက်တီနိုင်သည်သာမဟုတ်ပါလားအမေကိုတော့သူစိတ်ရှိတိုင်းပြောဆိုရွေးပြန်တနာနေလေသည်အမေသည်ကိုဝင်အရက်အမကြီးနှစ်ပင်အလုတ်ကိုမပြတ်အောင်လုပ်လေသည်ဦးလေးကိုတောင်းဖေကလည်းသူ့တက်ကြွန်းသောဆရေးအလုတ်လေးဖြင့်ဆက်သေးတွင်ပြန်လုပ်သည် တိမ်မြကတော့အမေနဲ့ဦးလေးကိုတောင်းဖေတို့နှစ်ယောက်လုံးကိုပင်ခက်ရှောင်ရှောင်နေလေသည်သူကជីရွှေမုံစီမသာအနေများသည်တိမ်မြရဲ့ညီမို့လို့တိလရှင်အဝတ်ကနေလူဝက်လဲရတယ်လို့အေးတိလရှင်အဝတ်နဲ့သာဆိုညီကိုရွာကជីညိုလိုက်ကြမယ်ဖြစ်ချင်းညီကတိလရှင်ဝတ်နဲ့လေပေါ်ကဆင်းလာတော့တကယ်ជីညိုဖို့ကောင်းတာအေးအခုတော့စပင်ကလည်းတုံနဲ့နဲ့ တငယ်ချင်းတွေကလောင်တလို့ပြောင်းတလို့နဲ့အတီပောက်ဝေဖန်ကြသည်တိမ်မြရခင်ကလောက်စိတ်မဆိုးတတ်သည်ကတော့အမှန်ပင်အေးဟဲငါလည်းလူထွက်ပြီးမှနောင်တရရနေတယ်အမေကိုစိတ်ဆိုးတာနဲ့ထွက်ပြစ်လိုက်တာခုတော့ចောင်းကိုလည်းပြတ်မသွားရဲ့တော့ဘူးဖြစ်ရမယ်အေးညီကတော့တိလရှင်ဘဝမှာစိတ်သေးရှိတာအမှုမဲ့ပြောတတ်သည်ကလွယ်ရဲ့ចောင်းစီကန်းကိုရိုတေခဲ့တော့တိမ်မြသည်
တစ်မျိုးဖြစ်နေလေသည်နေရထိုင်ရသည်မှာလည်းပင်ပန်းဆင်းရဲလာသည်တရားဘာဝနာပွားများနိုင်ဖို့ဝေးစွာဖျားပင်မှန်မှန်မရှိခိုးနိုင်ဖျားစင်သည်မရှိမဖြစ်လို့သာချာရပန်းများကနွမ်းချောင်းနေတတ်လေသည်ပြီးတော့တငါအလုံးနှင့်အသက်မွေးသူကလည်းညားလှလေရာအပေမှလည်းရင်ကံ၅ပါးကိုစောင့်ထိန်နိုင်ပါမည်နီခုနေများငါចောင်းပြန်သွားရင်ဒေါ်ကြီးဖျားတို့ဆရာကြီးဖျားတို့ကခွန့်လွတ်ပါမလားចောင်းကဆရာလေးမခေမာတို့မတ်မာလာတို့ကိုလည်းတတိရလိုက်တာခုဆိုသူတို့တွေအေးအေးချမ်းချမ်းနဲ့စာတင်နေကြရမှာငါသာဒီနှစ်ဆက်နေရင်အငယ်တန်းကိုအောင်မမလွဲဘူးသူမကြာမကြာတွေးတော်မိ၏တခါတရံတော့လေတလင်းပြင်မှာကြကြံရစ်တော့ကောက်တင်းများကိုအလူအရက်ကောက်နေတဲ့ကလေးငယ်များကိုကြည့်ရင်သူသည်ဘဝဤတနာဆရာကြီးပြောသောခန္ဓာဝင်ဤကြီးလေးမှုကိုစင်ကျင်မိလေသည်စပားတဲကမှတနေကုန်ခါချီအောင်တဲမှလေးငါချက်ရ၏ထုံဝေကိုတိတ်တိတ်ကလေးစူဆောင်းထားမိသည်အမေမီးဖွားလည်းရင်သုံးနိုင်ပါစေတော့ဟု၍အမေကိုချစ်တော့သူစိတ်သည်အမြဲတမ်းကိန်အောင်နေလေသည်သူနှင့်အမေသည်တယောက်ကိုတယောက်အချစ်ကြီးကြသူများသာဖြစ်လေသည်စပားတောင်ကိုပြစ်ချကခြေပြစ်လက်ပြစ်ထိုင်နေစေထွေးစိန်တယောက်သူ့စီသူပြေးလာသည်တိမ်မြရေညီမေမွေးတော့မယ်တော့လက်သက်ဒေါမီကြီးတော့ရောက်နေပြီတိမ်မြအမေနှင့်မနေ၍အမေမွေးရရောက်နေသည်ကိုလည်းမသိထွေးစိန်ကပြေးပြေးလာပြောတော့သူ့ရင်ထဲမှာထူပူသွားသည်ကောင်းနှင့်ကောင်းမှုကိုကိုင်ကအမေစီတို့ပြေးသွားနေမိတော့သည်။အိုးအမေဘဝရဲ့ဒုက္ခများကိုခါစီခံနေစေရှိတော့အမေ။အမေအမေတတ်တာရဲ့လားကျောက်ဘာလုပ်ပေးရမလဲ။တိမ်မြသည်ချွေးသီးချွေးပေါက်ကြနေတော့အမေကိုကြည့်ကခြေမကင်မိလက်မကင်မိဖြစ်နေသည်။အမေသည်တစက်ကလေးများမငီးညူပဲဝေဒနာကိုအံ့ကျဲ့၍ခံနေလေသည်။ပြင်းထန်သောဝေဒနာ၏အရှိန်သည်အမေမျက်နှာမှလာရောက်ထင်ဟန့်နေ၏သို့သောတိမ်မြ၏အားပေးတန်ကိုကြတော့အမေမျက်နှာချက်ချင်းဝင်ပသွားသည်တိမ်မြစီမှညင်သာနူးညံ့သောစကားများကိုမကြားရသည်မှလည်းကြားခဲ့ပြီမဟုတ်လားအမေလေအမေခံနိုင်ရရှိပါတဲ့တမီးရဲ့ညီးကိုမွေးတော့ကဒီထက်တောင်ခတ်သေးတယ်ညီးအဖေကိုစိတ်နာလျက်နဲ့ညီကငါကြီးကြီးပြပြမွေးခဲ့တာအေးညီကငါလိုဒုက္ခတွေမခံစေချင်လို့အေးချမ်းရာကိုပို့ထားတာညီပြန်လာတာငါတိတ်စိတ်မကောင်းဖြစ်အမလေးအမေအတန်ဒီတိမ်ဝင်သွားသည်ဟဲ့တားအမေအခုမှအလွမ်းတယ်မနေနဲ့ငွေမုံနည်းနည်းညှစ်ပေးအောင်အေးအေးတိမ်မြသည်အမေကိုလည်းမကြည့်ဝန်မကြည့်ရတော့ပဲလက်တဲ့အတော်ကြီးလုံနေသည်များကိုလည်းမကြည့်ဝန်းအခန်းထဲမှပြေးထွက်ခဲ့၏ဦးလေးကိုတောင်းဖေသည်အင်းရှိမှစိတ်လှုပ်ရှားစွာထိုင်နေသည်တိမ်မြသူ့ကိုညီသည့်အခါမှစတင်၍စကားမပြောယခုတော့အမေမျက်နှာကြောင့်မျက်နှာထားနှင်းနှင်းပျော့ပြောင်းနေသည်ထို့အခါကိုတောင်းဖေသည်တိမ်မြကိုရဲရဲပင်လှမ်းကြည့်သည်သူကတိမ်မြကိုစကားပြောရန်ကြိုးစားသည်တမီသူဤရဲရဲဝံ့ဝံ့ခေါ်လိုက်သည့်တန်သည်တိမ်မြရင်ထဲမှအကြဲကြီးမြည်ဟီသွားသည်သူကိုတိမ်မြမရေတရေကြည့်လိုက်သည်သူသည်သူပြောလိုသောစကားကိုအနှစ်နှစ်အလားလားကမျိုးသိပ်ချခဲ့ရသူလိုအဆက်မပြတ်ပြောချလိုက်လေသည်ခုမကြခင်ဦးလေးတို့မှရင်သွေးတစ်ယောက်ထည့်ရတော့မယ်ဒါပေမဲ့ဦးလေးရင်ထဲမှသမီးအပေါ်အချစ်မရော့ပါဘူးသမီးကိုစတွေ့ကလေးကဦးလေးရင်ထဲမှာတန်ရုံးစင်ဖြစ်ခဲ့ရတာပါကွယ်သမီးတို့သားမီးနှစ်ယောက်လုံးကိုချစ်လွန်းလို့ဦးလေးအတင်းလိုက်ခဲ့တာသမီးဦးလေးကိုမုန်းနေတော့မယ်လားလူကြီးတယောက်ကထိုတို့ပြောလိုက်တော့တိမ်မြရင်ထဲမှာဝင်လေးသွားသည်သူပြုတ်ခဲ့သည်။သည်တဖက်သားဤမြတ်တာကိုစော်ကားမော်ကားပြုတ်ခဲ့ရရောက်ခဲ့ပြီလားမြတ်တာတရားနှင့်ပတ်သက်၍တီးခံခွင့်လွတ်ခြင်းတုံ့ပြန်ပေးအပ်ခြင်းသဘောတွေကိုတရားဒေသနာတွေမှာအထင်အရှားတွေ့နိုင်သည်ပဲသူ့ရင်ထဲမှာတလက်လက်ခုန်လာသည်ဦးလေးကသူ့အပေါ်ချစ်ခင်ကျင်နာခဲ့သည်ကိုသူမှတ်မိတော့လဲသူက
အမေနှစ်ပတ်သက်၍အာဃာတကြီးမာခဲ့သည်သူသည်အဆဆအယယာတကိုယ်ကောင်းဆန်ခဲ့သူပါတကားအမေသည်လည်းဝေဒနာခံစားနေရင်းမှပင်သူ့အပေါ်ထားသည့်စေတနာကိုဖွင့်ဟ၍ပြောရှာသည်သူသည်မိမကြံသည်ဖြစ်နေပါဘကောမေတ္တာတရားကိုဥပက္ခပြုသူဖြစ်နေပါဘကောထို့ပြင်ကျေးဇူးတရားကိုလည်းသူစော်ကားမိခဲ့သည်ဝင်လေသောအမှုတွေကိုသူပြုခဲ့မိသည်ကျမဦးလေးကိုမမုန်းပါဘူးအမေကိုလည်းချစ်ပါတယ်တိမ့်မြစူးစား၍ဖြေလိုက်သည်ကိုတောင်းဖေသည်နှစ်ချိုက်စွာပြုံးနေသည်အော်တွေးကြည့်တော့လေဦးလေးကိုတောင်းဖေနဲ့အမေတို့သည်ဘဝရည်စက်ကြောင့်လာရောက်ပြီးတန်ရောစင်ရစ်ပတ်နေကြသည်ပဲအရာရာကိုတရားနှင့်ဖြေတွေးလိုက်တော့လေခွင့်လွတ်နိုင်စရာတွေတွေ့လာရသည်ထို့အချိန်မှာအခန်းထဲမှာမွေးစာကလေးငယ်ဤဆူဆူဝါဝါအောင်ကိုလိုက်တံကိုကြားကြရသည်ဟောဘဝကိုခင်တွယ်ပြီးတန်ရောစင်ကိုဖြစ်စေအောင်မြည်လူသားတယောက်လောကတွင်သို့ရောက်ရှိလာပြန်ပါပြီကောဆရာကြီးဖျားကိုရောမတ်အီတာကိုကိုငါပြောခဲ့တယ်တောင်းလဲတောင်းမှန်ခဲ့ရတာပေါ့အေးသူတို့ကကလေးမို့အမေကိုခင်တွယ်စိတ်နဲ့တကြိမ်တခါခွင့်လွတ်လိုက်ပါတယ်တဲ့သူတစ်နှစ်လောက်နေသွားတာကိုပဲနဲတယ်ဆွဲတော့မဟုတ်ဘူးတဲ့ကျောင်းမှာလဲစီကန်းယူသေးသူမို့ပြန်ဝစ်ချင်ဝစ်ပစေတဲ့လေငါလဲတိတ်မြကပြန်ဝစ်ချင်နေလို့ပါဘာညာပြောရတာပေါ့ကိုင်ဘယ်နဲ့လဲတိတ်မြညီပဲဒီတခါဓမ္မစရိယတန်းရအောင်နေပစ်ချင်နေဆိုညီတာဖြစ်မြအောင်လုပ်ပါအေးငါညီကိုရွာမှာကျောင်းဆောက်ပြီးကိုကွယ်ချားပါမယ်ကြည်ရွှေမုံចောင်းတိုက်ကိုအခါခါသွားခဲ့ပြီဖြစ်၏ဆရာကြီးဖျားတို့ကပြန်လက်ခံပြီဆိုတော့တိမ့်မြတကယ်ပင်ဝမ်းသာသွားသည်ကျမပြန်ဝတ်မယ်ជីជីအမေကိုလည်းဒုက္ခမပေးတော့ပါဘူးကျမစာစူးစားတင်မယ်တခုတော့ရှိတယ်ကြည်ရွှေမုံကအမေကိုဂရုစိုက်ပါနော်အမေကကျမရေးလည်းမကောင်းတော့ဘူးပြီးတော့ဦးလေးကလည်းစိတ်ရှိလို့သာလုပ်နေတာခြေတော့ကပြန်ကောင်းနေဆိုတာမဟုတ်ပါဘူးအမလေးသာသနာပေါင်မှာနေမဲ့သူကဓာရီတွေးပူနေစမ်းမှနဲ့အေးကိုဟာကိုသာပြောအောင်နေပါလောကီဒုက္ခဘယ်ကလောက်များတယ်ဆိုတာညီအစ်တီအခုပဲကြည့်ညီအမေကိုမိန်းမတယောက်ရဲ့အဝေနိကဒုက္ခကိုဘလောက်ဆိုးတယ်လဲတိမ့်မြတိတ်ဆိတ်နေဤကျောင်းကိုပြန်ရမည်ဆိုတော့သူ့စိတ်ထဲမှာပြန်လဲပေါ်ပါသွားသည်တကယ်တမ်းကျတော့သူ့စိတ်မပြတ်သားခြင်းသာဖြစ်သည်ကျောင်းဤအရေးမှာသူမွေ့လျော်ခဲ့တာပြန်တည်ရနေသည်ယခုသူဤကိုယုံလေးကိုပြန်လဲထုတ်ကြည့်သည်အယောင်များလွင့်ပြေစွာပြုတ်ပြီးသူ့ကောင်းကိုပြန်ဆန်းမိသည်ဇပင်လေးတွေတထွာတညိုနှင့်လောကီလူသားတွေကြားမှာအံဝင်အောင်နေလို့မဖြစ်တာတော့အမှန်ပဲယခုတော့သူနောက်မကြသေးပါဗုဒ္ဓမြတ်စွာဘုရားသည်လူသားတို့ကိုအစဉ်ခွင့်လွှတ်ခဲ့၏သူ၏အပြစ်များကိုတရားတော်ဖြင့်ပြန်လည်ဆေးကြောရန်သူကြောင်းတော်သို့ပြန်ခဲ့ပါအောင်မည်မတုဓမ္မစာရိ၏အတွေးမြင်များသည်တစစီပြန်လွင့်နေသည်သူပထမခေါက်ကအမေကိုစန့်ကျင်သည့်အနေဖြင့်ရွာမှထွက်ခဲ့သည်ထို့နောက်တိလရှင်ဘဝမှပျော်တဝက်မပြောတပွက်ဖြစ်နေခဲ့ဤဒုတိယတစ်ခေါက်ပြန်လာချိန်မှသူ့စိတ်များသည်ယခင်ကထက်ပို၍ခိုင်မာခဲ့ဤဗုဒ္ဓစာပေကျမ်းဂန်များကိုတင်ယူတက်မြောက်လိုသည့်စိတ်သူ့မှာပြင်းပြခဲ့သည်သူဗိတိကတ်အကျော်အမော်ဖြစ်လိုသည်ဆရာကြီးဖျားတို့စုပေးသလိုဗိတိကတ်သုံးပုံနှုတ်ငုံဆောင်နိုင်သည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များဖြစ်ခြင်းသည်သူရည်ရွယ်ချက်သည်ယခင်ကထက်ပို၍မြင်မှဖြူစင်ခဲ့သည်သို့သောခတ်တီကသူစိတ်သည်ရင့်ကျက်တည်ငြိမ်ခြင်းမရှိသည်သူစိတ်ကိုသူအစိုးမရသည်ဒီစိတ်သည်ပင်သူကိုဒုက္ခပေးလျက်ရှိ၏ကြီးရွှေမုံကြောင့်တိရကလေးကမတည်ငြိမ်သောသူစိတ်တွေပို၍လှိုင်းထန်ခဲ့သည်အစိုးမရသောဘဝကိုသူသိပါလျက်လောကကိုမကြေမနက်ဖြစ်နေပြန်သည်သူမှာသူဘဝတွင်အဓိကအရေးကြီးဆုံးအားအထားရဆုံးလူသားတယောက်ကိုညီတို့မျှ
ကျေးဇူးမဆက်ရသေးမီဆုံရှုံလာရပြန်၏ဘဝဤမတီမြဲခြင်းကိုသိမြင်ရသည့်အခါတည်မြဲနေသည်များကာလပတ်လုံးမှာတစ်ခုခုလှုပ်ခြင်းစိတ်တွေပေါ်လာပြန်သည်သို့သောသူသည်မြည်သည့်အလုတ်ကိုဦးစားပေးရမည်ကိုကောင်းစွာမဝေခွဲတတ်အမိတ်ကိုလားသာသနာရေးကိုလားနှွေရက်ဤတရုတ်သည်တစတစပို၍ပြပြန်လာသည်အလှူပွဲအတွက်မန်တက်ကြီးကိုစတင်ဆောင်နေလေ၏မတုဒမစာရီပထမအခေါက်ကတစ်သားကျောင်းဝဝတာရှိသေးသောကျောင်းတိုက်ကြီးသည်ယခုအခါတိုက်ကျောင်းကြီးအဖြစ်ပြင်းမြောက်ခဲ့ပြီပုံမိုအေးချမ်းလုံခြုံသောနေရာမှာတီလာရှင်စာတင်သားများအားလုံးနေထိုင်၍ပရိယတ်တိသာသနာအကျိုးကိုလုံပန်းနေကြသည်မတုဒမစာရီကျောင်းကိုပြန်ရောက်သည့်နှစ်မှာအငယ်တန်းကိုအောင်ခဲ့၏ထို့နောက်နှစ်နှစ်လုံးလုံးအလဲတန်းအတွက်စတင်ယူခဲ့သည်ဒီနှစ်အစိုးရစစ်စာမှုဘွဲကိုဝင်ပြေးရတော်မည်ဒီအချိန်မှာထုံးစံအတိုင်းသူ့စိတ်တွေလှုပ်လှုပ်ရှားရှားဖြစ်ခဲ့ပြန်သည်သူ့ပါရမီသည်အခြားသီလရှင်များလိုခိုင်မာရင့်တန်ခြင်းမရှိဟုသာဆိုရတော်မည်လားမသိဘာပဲဖြစ်ဖြစ်စာမှုဘွဲကိုတော့ဝင်ဖြစ်အောင်ဝင်ရမည်သူသည်စာပေအရာတွင်သူတပါးထက်အကြက်အမှတ်နည်းတော်လဲရလွယ်တက်လွယ်ကြောင်းညံထက်မြက်ကြောင်းဆရာကြီးဖျားတို့ကိုယ်တိုင်ကပင်ဖွင့်ဟကြည့်ကြည့်ခဲ့လေသည်တပေါင်းလာပြီနေ့မှာကျောင်းကြီးရေဆက်ချပွဲနှင့်အတူစာအောင်တီလာရှင်များအားစုပေးပွဲတီလာရှင်ဝတ်ပွဲကြီးများကိုလည်းချိန်ချိန်တက်တက်ကျင်းပပေးအောင်မည်ထို့အတွက်အလှဒါရကအလှူအမအပေါင်းနှင့်တိလရှင်လောင်းလေးများလည်းကျောင်းသို့တဖွဲဖွဲရောက်လာကြ၏ဒုံလဘတိလရှင်ကကြီးအပား20ရှိသည်ဆိုတော့ဆရာကြီးများလည်းထုံးကားလာသောသာသနာအတွက်ပို၍ပီတိဖြစ်နေ၏ယောက်ျားလေးများသာဒုံလဘယဟန်းခံကြတယ်မိမများတော့မိမိတို့ရဲ့အလှအပဖြစ်တဲ့စံကေတာကိုမစွန့်ရကြလို့ဒုံလဘတိလရှင်ဝတ်ဖို့အင်မတန်ဝင်လေးကြတယ်အခုခေတ်မှာတော့မိန်းကလေးများလဲဒုံလဘတီလာရှင်လာလာဝတ်ကြတာသာသနာရေးကိုအလေးထားသူပေါများလာလို့အားရစရာပဲဆရာကြီးများကလည်းလာသမျှတီလာရှင်လောင်းများကိုဝမ်းမြောက်ဝမ်းသာလက်ခံကြ၏မရှိစင်ရဲ့၍မတတ်နိုင်သူများကိုလည်းတကားခံမိပုဂ္ဂိုလ်ရှာပေးကလိုအင်ဆန္ဒပြေဝစေသည်အလှရမှာတော့ကျောင်းတက်ကြီးတစ်ခုလုံးချိန်ချိန်သေးပင်ဖြစ်တော်၏လာသမျှလူပုဂ္ဂိုလ်ယဟန်ပုဂ္ဂိုလ်တို့ကိုမညူညင်ရအောင်ကျွေးမွေးဧကန်တက်တီမှလည်းဆရာကြီးဖျားတို့ဤစေတနာပင်ဖြစ်၏။ကျောင်းဝင်းတစ်ခုလုံးအလှတကားတွေအပရိသတ်တွေဖြင့်ပြည့်နေ၍နေလေသည်။မတုဒမစာရီသည်အလဲတန်းတွေစာမွေးဘွဲကိုဖြည့်စွတ်အောင်မြင်ထားသဖြင့်စုယူရသည်။သူသည်တော်ဝင်ကြရာအလုံများကိုလှုပ်ပြီးပြိတက်များကိုဖယ်ခွာလျက်ကျောင်းကြီးပေါ်သို့တကိုယ်ရဲတက်ခဲ့၏ဒေါ်ကြီးဖျားအခန်းတွင်မှသူ့အတွက်နေရာရထားသည်မို့တပါးတဲ့စိတ်ငြိမ်ရာမှာသူလာရောက်နေသည်စီစီကားကားဖြစ်နေသောလူများကိုကြည့်ရင်သူ့စိတ်နောက်ကြည့်လေးလံလာသည်လူတွေဟာမတည်ခင်လှုပ်ရှားနေကြပါကလားကြည့်ရွှေမုံတယောက်သာရှိလျင်ဖြင့်ဒီလိုအလှရက်မျိုးမှာတအားသမျှလှဖွဲ့ဝတ္ထုများနဲ့ရောက်လာမည်မှမလွဲ။အော်အခုတော့ကြည့်ရွှေမုံမရှိတော့အမေဒီကောမြည်တို့များနေထိုင်လှုပ်ရှားနေလေတည်းရှာလိုက်ရတာမတူရဲ့တီလာရှင်ဝတ်ပွဲလေးတောင်စိတ်မကြည့်တော့ဘူးလား။စွန်ကောစားရရဲ့လား။မခေမာဝရီကဝင်လာကမေးသည်မစားတော့ပါဘူးမခေမမနက်ကအာယုံစွန်းကလည်းအတော်ကိုရင်ခံသွားတယ်အမကောစားပြီဗလားအလိုလေဝေးသေးတယ်မတူရေပရိသတ်ကလည်းထင်သားတာထက်ထောင်များနေတော့စွန်းစားယုံကိုတုံးမပေါဘူးဒါပေမဲ့ဧည့်သည်တွေအလုံးစားရဖို့သာအရေးကြီးတာတပည့်တော်တို့ကတော့အလှူရက်မှာစွန့်လွတ်နေကြပဲအလှူအတန်းရှိလျင်တိလရှင်လေးများကိုယ်တိုင်တန်ရှင်းစင်ကြဲစွာဝတ်ဆင်၍ပရိသတ်များကိုကျွေးမွေးဧကန်ကြရသည်ထို့သောကျွေးမွေးနေရင်ဖြစ်ပင်
Montain thought at the pit, a loo ya die, the lashin lemia, son lo dam ye pit e. Dodole, do root, new soo lame she. Ladamia a loo daragamia go, then lay dream with a can at the pit, a diamante, one meow jasam ye. Saya me sule, masana no babu a ma ye. Data a ma, sa on sia liri, so big a nibala. Nibi le matu, o se ma o. Don't about the lashin liri. Tinu book on it, Matirobula. Dribby babby a ma ye. Johnya ma be sinome. See pure than taro, the better say de, when had the loji be. Matudama sari, do yin de cansani adi a die, don't like him pity. Manina a luingarega be, sign got the tea tea To a car, paye we queme yabe, do yin emma, dig where one ne ladalo. Kansaya lady. She name a nap yo than the pion pion jaya piano. Nye ye bin, ta lulu pilaga. Do go do bin, tame an inge. How dare, the better let tilowe, pio than dying. Ati when it eh? When is ya she lay ye? Maki mawadiga, bo ye bin when ye ya om ye. Matudama sari, down ma, kita que qua dwadi attain drima. Maki mawadi ee. Megan song ba da gay lady. Dodo, a ya ya ma. Matu de ma sari gabe. Domya tap boy. Tea kite lueni de ma. Shasi aro a gonda. Ho, alma. So people a season sunny be tene. Saint Azo. Matu de ma sari de. Go yongo. Daya swap in Saint Libby. Down out to sing gay de. Sa ansi ali miago. The ojin call you ga. A loo tire ga miago rai. Soon we nyago be a day. See Ali Matudama sari, job up here. Say Tema, Lila Nido, Matudama sari de. Tea lamp, mamma pippe, Joa lan lag a day. Do go soup be me. The Kamadi she got tango mama. They would swat tang like day. Len a pago, gan lin yui. Soup be me the Kamadi go. Mo di like day. Allo. But Tamasong the Lashin was singer. A minute or two shall like a bullet to come maddy to have your mother car. See, I lego, go and soup beads and look. The men singing big it abbe. Lou to reshin dwaro to come maddy car. Don't knock like labby pure day. A mean nip but the need to soda. Dee may maddy go. Do say wins a laddy. A me a jungle. Do myaswa dig a bong ya ee. And me ha, the gamadine, pato the lay, eh? Do de debe, me like e. Eh, pato the lay, sura, the me young mapo say ali, eh? Tabby me, say ali, ye, a pinna, dora on my hobble, pure yay, a shady valley. A me jungle, do teach any deedy. But what than yours and go, gong swam a pen I did in bin pit e. Toba what than yours and down bin, do. But what it do carry go, yin sign ya bien lady.